ျွန်တော်ဒီနေ့အတွက်ကျွန်တော်သချင်းနဲ့ပုတ်ဆိုရမှာပေါ့ဒီပုတ်ကိုတော့ကျွန်တော် performance လေးနဲ့အာနည်းနည်းချစ်စရာပုံစံလေးလူစိတ်ဝင်စားလောက်မျိုးပုံစံလေးကျွန်တော်စတင်ထားပါတယ်။ comedy တယောက်ကို propose လုပ်တဲ့ပုံစံမျိုးပေါ့အဲလိုမျိုးလေးကျွန်တော် performance ခဲ့တာပါကျွန်တော်ပြည်သက်တဲ့ကြိုးစားနေတယ်အာကျွန်တော်လည်းအများနဲ့ဒီထက်မကကောင်းအောင်ဟိုကျွန်တော်အများကြိုးစားနေအဲ့အတွက်ကြောင့်နောက်တစ်ဆင့်ပါခြင်းဒီကန်တရားနဲ့လည်းသက်ဆိုင်နေတဲ့အတွက်ကြောင့်ဟိုကျွန်တော်အပြည့်အဝကြီးတော့မသိပါဘူးနောက်တစ်ဆင့်လည်းတက်တော့တက်ချင်ပါတယ်ခင်ဗျတော်ပထမအဆင့်တိဆိုရှင်မြတ်မှုအတွက်နောက်ဆုံးရှင်မြတ်တော်ခဲ့တဲ့တရားအတွက်ကိုလည်းသုံးသပ်ပေးပါအောင်ခင်ဗျာ။ဒါသချင်းဆိုတာတော်တော်လေးကောင်းတာဒီရေဒီယိုသချင်းမှာပို့ပြီးတော့ပေါ်လွင်ပါတယ်။ဒါရဲ့သချင်းတိဆိုဟန်ကခေပေါ်သချင်းတွေဆိုတာတည်းပို့ပြီးတော့လိုက်ဖက်နေတာတွေ့ရပါတယ်။နောက်တစ်ခုကရှေ့ပိုင်းမှာတခြားသူတွေကရေဒီယိုဟန်နဲ့အသိမလွတ်တာမျိုးမဟုတ်ဘဲနဲ့ဒီမျိုးစက်မျိုးစားလေးကဒီဘက်ခေပေါ်ပုံစံလေးကိုပို့ပြီးတော့ရောက်တော့ဆရာပို့ပြီးတော့
ကျင်းနေပါတယ်ခလေးတွေကိုလူငယ်တွေကိုပို့ပြီးတော့လူငယ်ဆန်တဲ့ဂီတအမျိုးအစားပဲလေးတွေမှာပို့ပြီးတော့တွေ့ရတာပို့ပြီးတော့ကြိုဆိုပါတယ်အဲ့တော့ဆိုတာတွေအားလုံးကောင်းတယ်တစ်ခုလေးပဲအကြံပေးခြင်းပါတယ်နောက်ဆုံးဆိုတဲ့နှုတ်မလင့်မီကိုမြင့်လိုက်တော့လေမြင့်လိုက်တဲ့နှုတ်အရာဆိုတော့မလင့်မီလို့မီလို့သွားပြီးတော့လေအတန်အတွက်တွေပါတယ်ဟုတ်ကဲ့ပါနော်အချိန်တော့အခါမလင့်မီဆိုပြီးတော့အဲ့လိုဖြစ်သွားတာပေါ့နော်အဲ့အဲ့အဲ့မျိုးကတော့အဲ့လိုမထွင်ရင်လည်းဟိုကောင်းတဲ့ရတာတော့ပေါ်ပြီးသားပါဒါတော့ထွင်လိုက်တာလေးတခုကအဲ့ဒီလိုအချက်လေးကိုနှောင်းကိုဂယုစိုက်စေချင်တယ်နော်အဲ့ဒါလေးတစ်ချက်ပဲဆရာအနေနဲ့ပြောပြချင်ရှိပါတယ်ကျန်တာအရန်သဘောကျပါတယ်ဒါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဆရာမလေးဒီနေ့မလေးတရုတ်ဆောင်ပြီးတော့တီစဖွေပြေးသွားတာမှတော်တော်လေးစီမျောမိပါတယ်အာကျေးဇူးတင်ပါတယ်ခင်ဗျာတကယ်လည်းဒီတချင်းလေးနဲ့လိုက်ဖက်ဆိုတာချေချိုးသာသာလေးနဲ့လှလှပပဖြောတဲ့နေရဖြောပြီးတော့ဟိုလပအောင်ဆိုတဲ့နေရဆိုသွားတာအရင်ပဲနားထောင်လို့ကောင်းတယ်တခုပဲဟိုတချို့နေရလေးတွေမှာဟို notes တွေနည်းနည်းမရောက်တာလေးတွေလောက်ပဲရှိပါတယ်အာအဲ note ဟိုတေးချမတေးချတဲ့သဘောမျိုးလေးမှခံစားရတာပါကျွန်တော်ကတော့မောင်လေးဒီနေ့ညီမလေးနဲ့တွဲညီညီ live ဖက်အောင်စူးစမ်းပြီးတော့ဖြောပြေးသွားတာအရင်ပဲကြည့်လို့ကောင်းတယ်နားထောင်လို့လည်းအရင်ကောင်းပါတယ်လို့မှကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီရဒီနီဆိုတဲ့အဆိုတော့ကျွန်မဘာမှမပြောလို့တော့ပါဘူးကောင်းတယ်တခုပဲအကြံပေးချင်တာကညီမလေးကိုကိုက propose လုပ်ဖို့အတွက်ဒူးထောက်လိုက်တဲ့အချိန်မှာအုတ်ထုတ်ကိုအာယုံထားပြီးခေါင်းကိုမမော့ပဲနဲ့တောင်းတောင်းညီနဲ့ဖြစ်နေတယ်အဲ့ဒါသိကြည့်လို့မကောင်းဘူးပြီးတော့ဒီရှင်းမှာလာထိုင်တဲ့အခါမှာလည်းကိုကတူတရတချင်နာနာလေးနဲ့ပေါ့နော်သူ့ကိုကြည့်ပြီးတော့သူထိုင်တာအစင်မပြည့်ရဲ့လားဆိုရယ်စိတ်ပူစိတ်ကလေးနဲ့ပေးထိုင်ပြီးမှကိုကထိုင်တာပိုကောင်းတယ်လေအဲမရှိမနှောင်းလေးပေါ့နော်အခုကိုကကြည့်ကိုမကြည့်သူလည်းထိုင်ကိုလည်းထိုင်ဖြစ်နေတာအဲ့ဒါလေးတော့အုတ်ထုတ်ထဲမှာအာယုံရောက်နေလို့ထင်တယ်အဲ့ဒါလေးတော့နောက်တစ်ချိန်ဆိုရင်နော်စဉ်းစားလို့ရတာပေါ့ဟုတ်ကဲ့ပါမကျေးဇူးများကြီးတင်ပါတယ်ခင်ဗျာမခုနပို့ပြီးတော့ချစ်တဲ့ခင်နဲ့ပို့လောက်ပြရင် short များရှိမလားတစ်ချက်တော့စဉ်းစားမိတယ်လေဆရာရှိရဲ့ဆရာသူအတန်းစစ်တုံးကအဲ့အကြောင်းပြချက်ပါလာတယ်ဟုတ်လားအဲ့အဲ့ဒါကြောင့်မှာအဲ့ဒါကြောင့်သူအိုက်တင်နဲ့ညော့သွားတာလေပြောဖို့စောင့်နေတာအဲတရားတရုတ်ဆောင်လိုင်းနေပါရင်နည်းနည်းဝင်မှုအစီအစဉ်ရှိသေးလားအဲ့အဲ့လိုတော့မစဉ်းစားတော့ဆရာလိုပေါ့ဆရာအဲ့လိုပြောတာဒါရှော့ရှိရဲ့ကိစ္စကိုဆရာမျိုးမပြောပြပေးရပါโอเคဘာဖြစ်ဖြစ်တင်ဆက်မှုတွေတည်ဆုံမှုတွေကိုတော့အင်မတန်မှလက်ခံရှင်ဇာလက်ခံလဲလက်ခံတဲ့အနေထားလေးဖြစ်ပါတယ်။အပြီးသားတခုပြောမယ်။ခုနဆရာမင်းမိုးပြောသွားတဲ့မိကဆရာစုခိုင်းနေတဲ့မှာမပါဘူးနော်။ဟုတ်ကဲ့ပါဆရာ။ဟုတ်နော်။ဟုတ်ကဲ့ပါဆရာ။အဲ့ဒါဆရာတော့မသိလိုက်ဘူးမအဲ့လိုထွက်သွားတယ်ကနည်းနည်းတော့ဟိုထိတော်မယ်လို့တော့ထင်လိုက်တယ်။နော်။တကယ်ဆိုရင်တော့ဟိုမရွေးချယ်တဲ့အဆုံးသတ်မှုလေးတခုတော့ဖြစ်နေတယ်။ရူဒနာချိန်ကမလဲမီဆိုတဲ့ခိုင်နေပြီရှေ့ဘက်မှာလုခဲ့တာတွေအကုန်လုံးဟိုကဖြစ်နေ။အဲ့တလုံးနဲ့အဲ့လိုမျိုးအော်ကောင်နည်းနည်းတိုင်တိုင်ပင်ပင်လေးပေါ့နော်တခုလှုပ်တင်လာလို့ねပြောစီချင်တာပေါ့နော်ဆရာဟုတ်ကဲ့ပါဆရာโอเคဒါပေမဲ့ဒီနေ့အဖို့ကတော့ရထိုက်တဲ့အောင်မြင်မှုတခုဆရာရခဲ့တယ်လို့ပဲထင်ပါတယ်ဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဆရာပြီးတော့ဆရာတွေကလည်းနောက်ထပ်ကြိုးစားဖို့အတွက်ကိုအထောက်ပြသွားခဲ့တယ်ပြီးတော့ပြောဆရာပေါ့နော်နောက်နောက်ပြောโอเคပါကိစ္စမရှိဘူးမလားအဲကိစ္စမရှိပါခင်ဗျာโอเคဒီညမှာဒီရတဲ့ဒီဆိုရှင်ပြိုင်မှုကိုသဘောကျနှစ်သက်လို့ပိုင်နေတဲ့ပါစေချင်လို့အားပေးမယ်ဆိုလို့ရှိရင်ပေးပို့ရမယ့် SMS ကတော့ YTPS1 ဖြစ်ပါတယ်ခင်ဗျာပြိတ္တတွေကဒီညပွဲပြီးရဲ့အချိန်အစပြီးတော့နောက်တနေ့ညနေ6:00အထိကိုမဲပေးခွင့်ရှိမှာဖြစ်ပါတယ်ခင်ဗျာပြိတ္တတွေပြီးတဲ့မဲတွေရတာသူတို့တွေကိုဒီဇင်ဘာလမှာကျင်းပမယ့် Grand Final မှာတက်ရောက်ရှင်ပြိုင်မှုအများကြီးအားဖြစ်စေမှာဖြစ်ပါတယ်ပြိတ္တတွေကကိုကန်ဆောင်တဲ့ဖုန်းနံပါတ်အတိုင်း Auditune နဲ့မဲပေးမယ်ဆိုရင် 6332 Telinor နဲ့ဆိုရင်တော့ 6666 နဲ့ MPT ဆိုရင်တော့ 6636 ကုန်းနံပါတ်တွေကိုဒါရိုက် SMS ပေးပို့ပြီးတော့မဲပေးနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ပြန်မဝင်နေတဲ့အကြောင်းတွေနဲ့မဲပေးတဲ့ပုံစံတွေကို official page မှာလည်းဝင်ရောက်လည်လာနိုင်ပါတယ် link ကတော့ www.facebook.com/ytpforever ဖြစ်ပါတယ်ခင်ဗျာဒီကြမှာကျွန်တော်တို့ပြန်ပွဲဝင်၄ဦးရဲ့ radio တခြင်းတွေနဲ့တည်ဆုံရှင်ပြိုင်မှုပြီးဆုံးသွားပြီးတော့နောက်ထပ်တစ်ဆင့်မှာတော့ရုပ်ရှင် video ဇာတ်ကားတွေမှာအောင်မြင်ခဲ့တဲ့ဇဝင်တည်တခြင်းတွေနဲ့တည်ဆုံရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာဒီနေ့တည်းရလည်းမဲတွေအများကြီးရပါစေခင်ဗျာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ပထမတစ်ပုတ်ဆို why ဆိုတော့ကျွန်တော်အရင်အားရပါတယ်ပရိသတ်ကလက်ကုပ်တီးမှုတွေလည်းကြားရတယ်
ဆရာကတော့ကိုမဲ့နေလဲကောင်းတယ်ပေါ့ဒါပေမဲ့တခုတော့ဆရာကျွန်တော်အကြံပေးတာလေးပေါ့ကျွန်တော်နောက်ဆုံးအချိန်ခါမလိမ့်မီမှာကျွန်တော်နှုတ်တွေကြောင်းဆိုထားတာလေးပေါ့အမှန်ကတော့ဆရာဆောက်ကစဲရာဂျီတိုင်းအနေမှာတော့အားရလေးကမပြောင်းတော့ပေါ့ကျွန်တော်ကနည်းနည်းလေးဟိုပြောင်းဆိုကြည့်ရပေါ့ပရိသတ်လည်းဆန့်ကျင်မျိုးပြောင်းပြီးတော့ရအောင်ဟိုနည်းနည်းလေးအဲ့လိုမျိုးပြောင်းဆိုရင်ဆရာကတော့အဲ့ဒါလေးကိုနည်းနည်းလေးအဲ့ဒါလေးပုံမှန်အတိုင်းပဲဆိုတော့ဆရာကကွန်မန့်ပေးပါတယ်ကျွန်တော်တို့အဆင်ပြေပါတယ်ဟိုသဘောကြားတယ်ဆရာကြီးသဘောကြားတယ်တော့လေဟိုကျွန်တော်ဟိုအာကျိုးသားကျိုးလည်းနဲ့တယ်လို့ထင်ပါတယ်နောက်တစ်ဖို့တော့လေကျွန်တော်အဆွမ်းကိုပြင်ဆင်နေပါတယ်